အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတပတ်တနင်္ဂနွေစူပါဆန်တေးမှာတော့လုံးဝကိုအဖက်တွေကြီးပဲဖြစ်တာပါပထမပွဲ Leicester City ကစပီတော့ဇက်တိုက်ကိုအဖက်ဖြစ်တာနောက်ဆုံးအပိတ်ပွဲဖြစ်တဲ့ Champion Liverpool နဲ့ Aston Villa ပွဲမှာမနစ်က10မစင်ရဖို့တမတ်ထေရခဲ့တဲ့တမတ်ထေနဲ့တမစင်ကြရတဲ့ Aston Villa က Champion Liverpool ကို ကောန5နည်းပြပြတသားခြေမုံးပြီးအနိုင်ယူလိုက်ပါလေ။သို့တော့အစောပိုင်းမှာ Manchester United က6ဂိုးတကူနဲ့ဂိုးပြတ်ရှုံးနေတဲ့အချိန်အခါသီးဆုံးပြိုင်ပွဲ Liverpool ကပါထပ်ပြီးတော့9ဂိုး2ဂိုးနဲ့ရှုံးသွားတယ်။သို့တော့ Liverpool သမိုင်းအတွေ့ဒလောက်ထိဂိုးပြတ်ရှုံးတာဟာ1963ခုနှစ် Tottenham Hotspur ကိုရှုံးပြီးတဲ့9ဂိုး2ဂိုးနောက်ပိုင်းပထမဆုံးအချိန် Yağan Klopp လက်ထက်မှာလေ ပထမဆုံးဂျိမ်း9ကိုတွေးခံရတာဖြစ်ပြီး9ကိုအထက်လီဗာပူးတွေးခံရတာကဒါ၄ဘွဲ့မြောက်ရှိပြီဘယ်လိုပြောလဲဒီ1992ကိုဗင်ထရီကိုသူတို့ရှုံးတယ်အဝေးကမှာရှုံးတယ်နောက်စတောက်စီးတီးနဲ့ဘရန်ဒန်ရိုဂျိုင်းအသင်းက6ကို2နဲ့ရှုံးတယ်နောက်ရာဂင်ကလော့အသင်းကမန်ချက်စတာစီးတီးကို9ကိုပြတ်ရှုံးတယ်ပြီးတော့มาအခုဒီအသင်းက နောက်ထပ်9-2ကိုလည်းရှုံးနေဒါတမှပြီးခဲ့တဲ့နှစ်ဒီ EFA ကလည်းခေါ်တဲ့ Carabao Cup မှာဒီ liverpool က astromila ကို9-2နဲ့ရှုံးတာမပါသေးဘူးဒါကတော့ premier league ຫມုပ်ဘူးပေါ့ပြောချင်တာက바쪽 champion liverpool အထူးသဖြင့်ခန်းဆစ်သိပ်ကောင်းပါလေဆိုရဲ champion liverpool 바쪽9-2ရှုံးသွားတယ် liverpool က ကုနာ ইউনাই တက်နဲ့ရှင်ပြပြောတင်ကလီဗာပူးမှာတကက် quality player တွေတကက်ထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေထိပ်တန်းအဆင့်ရှိတဲ့နီးပြားတွေအားလုံးစုဖွဲ့ထားတာသေတော့ဘီလာဘတ်ကကြည့်ရင်ဂျက်ပေါ် hit တွားတယ်လူပဲပြောမလားလီဗာပူးတင်းလုံးကအမတန်ကိုညံ့တာပါဆိုတော့ဒီဘွဲမှာလီဗာပူးအသင်းအနေနဲ့အစတိုမီလာကိုအစိုးကြီးတွေက ဂူပီလိုက်ရတာကြလေအပြောင်းလဲဖြစ်သွားနိုင်တယ်လို့လီဗာပူးရဲ့ဒီနေ့ရတဲ့ခြေစွမ်းကိုကျွန်တော်တို့ကြည်ရင်ဖွင့်ပွဲမှာလီစယူနိုက်တက်ကို4-3နဲ့သူတို့ဘယ်လိုပြောမလဲအကြိတ်နယ်ခံရတယ်ဒါပြင်အာဆင်နယ်ရဲ့ဘွဲမှာလဲဒီဘယ်လိုပြောမလဲဟိုဟာတစ်ဖက်သက်ဖိကစားခဲ့ပေမဲ့သူတို့ဂိုးပေးရတယ်ဒီကြားထဲတောက်လျှောက်နိုင်ထားတဲ့ဘွဲတွေအလုံးကိုကြည်ရင်လီဗာပူးဟာဒီတိုင်းပဲဆိုတော့အခုဒီဘွဲမှာသူတို့အနေနဲ့နောက်ထပ်တစ်ချိန်ခံစစ်ပိုင်းကအများကြီးဂိုးတွေထပ်ပေးရတယ် ပြရတာတက်အဓိကကလီဗာပူးဘန်လိုင်းကဟိုင်းလိုင်းအရင်ကစားတယ်အထူးသဖြင့်ပြည်တံဘိုးတွေကိုဒီကစားတဲ့အခါမှာသူတို့ရဲ့ဘန်လိုင်းကအရင်ဟိုင်းလိုင်းအရင်ဘတ်လိုင်းရပါဗျာအရင်ကိုမြင်လွန်းတဲ့အခါမှာတစ်ဖက်နောက်တန်းကဒီတိုက်စစ်မှုတွေတောင်းပန်ကစားမှတွေကသူတို့ရဲ့ behind the defender ကနေပဲလီဗာပူးတက်တရာဂိုးပေးလိုက်ရတဲ့အလုံးဒီဘယ်လိုပြောမလဲဟက်ထရစ်ရသွားတဲ့အလုံးဆိုဒီတိုင်းပဲဆိုတော့အခုကဘာလဲဆိုတော့ဒီဘွဲမှာကွန်မန်တီတာလုတ်တဲ့ ဒီဂျီမီကာရီကာကပြောတာလေအက်စထရမီလာကတကြိမ်ဖောက်တာ ਨੇ တကူပေးရမလို့ဖြစ်နေတယ်အကြိမ်ကြိမ်ဖောက်တဲ့အတိုင်းမှာသူတို့ကိုပဲဒါတော်မှเนาะဒီဒီဘယ်လိုမလဲအိုလီဝီကန်လုံးတိုင်ထက်ထိသွားတယ်သူတို့အပိုင်းလုံးနေဖြစ်သွားတာပြီးတော့လီဗာပူးကန်ဆိုတာကဗာဂျယ်ဗန်တိုက်ရဲ့ဒီဖလက်ဖြစ်သွားတာ၄ဖပီညိုရဲ့ဒီဖလက်ဖြစ်သွားတာ၄ဖြစ်ပေမဲ့ဒီဘွဲလုံးတိုင်တာ ਨੇ ခြေကြီးလီဗာပူးရဲ့ခြေစွမ်းတော်တော်ဂူညံ့တာညံ့တာမှာတော်တော်ညံ့တာဘလိုင်းကလည်းဟိုင်းလိုင်းကစားတယ်ဂျူကိုမတ်ကလည်းအရန်ညံ့တယ်ဗန်တိုက် ਨੇ တွဲမမိဘူး ဒါတော့လီဗာပူးကလပ်ဘက်ကခံစစ်မှုတယောက်ကိုသူမလိုဘူးလို့သူပြောထားပါမယ်ဒီနေပွဲမှာသူခံစစ်ပိုင်းဘလောက်ထိအားရွတ်လာတယ်။တကူး၂ကိုတောင်ပေးရမှုခက်ခဲတဲ့လီဗာပူးခံစစ်ကို9ကိုတွင်းနေဆိုတာကလုံးဝကိုစဉ်းစားစရာကို မစဉ်းစားမှုမစဉ်းစားနေဆုံးဒီနေ့ပွဲမှာကျွန်တော်အနေနဲ့ perfect man of the match ဆိုရင် juma gheen ကိုကျွန်တော်အရန်ကြိုက်တယ်ကျွန်တော်နံပါတ်9ကစားရတဲ့ क्व င်းလက်ကနေပေးလိုက်တဲ့ဘောလုံးတိုင်းမှာလုံးဝကိုတီချဘောက်အလုံး၄ကြီးပဲဒါအပြည့် jet greenish လည်းအရန်ကောင်းနေနောက်တိုက်စစ်မှု၃ကိုသွင်းသွားပြီး perfect hattrick သွင်းသွားတဲ့ဒီ oliw wegen ဆိုရင်၂၅တန်းနဲ့ခေါ်ထားတယ် championship ကနေပြီးခဲ့တဲ့ championship တုန်းကလည်းသူ၂၅ goal နဲ့ top goal scorer ဖြစ်တယ်အခု champion liverpool ကိုသူ hattrick သွင်းနိုင်တယ် ลิเวอร์พูลบักก้าជីတဲ့အခါမှာအခုလော်ရော့ဆန်မှာအခုဒီทรน and เลซเนอร์อาร์โน and ดีโรเบสันဂျูโกတ်တ်วาร์เจวานไท၄ယောက်ညံ့တယ်လิเวอร์พูลကအစအစောပိုင်းကတည်းက and ဒီလိုပဲအดริยန်ရဲ့အမှားကနေပဲစပြီးတော့ဂိုးပေးတာအဲ့ဂိုးကနေပဲသူတို့ recover မလုပ်နိုင်တော့တာဘာကြောင့်อเลซินบักก้าဟာลิเวอร์พูลအတွက်ဘလို့ထိအရေးပါလဲဆိုတော့ลิเวอร์พูลပြိုင်ပွဲတွေကောင်းကောင်းตีอเลซินบักก้าတပွဲမပါတာနဲ့อดริยန်ကသူတပွဲပါတာနဲ့တပွဲအမှားလုပ်တာ သူတို့အိုက်ဂိုးပေးလိုက်ရတယ်ဗီလာကလီဗာပူးကဗီလာကိုချိစ်လုပ်နေရင်းနဲ့မှာနောက်ထပ်တကူထပ်ပေးပြီး2-0နဲ့သူတို့ရှုံးနေတယ်ဒီညမှာဒီတန်ပြန်တိုက်စစ်ကနေလူကျုံပိုးဖြစ်သွားနိုင်တဲ့အနေအထားမျိုးတွေပြီးတော့ Chelsea ပြိုင်ပတ်ဒီအငြင်းခုံနေတဲ့ Lobbakli ဆိုရင်တကယ်ဆိုရင်သူအိုက်ဂိုးဓာရရတော့တကွဲတော့မှသူတို့၄ -1 လောက်ရနိုင်တယ်1-1လွတ်သွားတဲ့အလုံးတွေနေတာမဟုတ်တာ Bakli တိုးတိုးကိုဖြုံးတာ Aston Villa ဟာ chance after chance after chance after ရာ လီဗ so e so ာပ oh, ူးပါမှာဆိုလို့တရားဦးပဲရှိတယ်ပိုစတိဗ်ပြောစီအားတာကမူဆာလက်ပဲကျန်တဲ့တခြားလုံးကတိုးကိုညံ့တာဆိုတော့ဒီလီဗာပူးနဲ့ယာဂန်ကလော့ဘူးဒီ clear big favorite ဖြစ်တတ်မှတ်ထားတာတွေကိုပြန်ပြီးစဉ်းစားရဖို့ရှိတယ်တတ်မှတ်ပါမန်ချက်စတာစီတီကလည်းသူပြက်တံတိုင်းနဲ့သူဖြစ်နေတဲ့အခြေ in လီဗာပူးကလည်းယူနိုက်တက်ရှုံးနေတဲ့အခြေမှာသူတို့ပါလိုက်ပြီးဂိုးပြတ်ထက်ရှုံးနေဆိုတော့ယာဂန်ကလော့ရဲ့အသည်မှာဘာ၄မားနေလဲဆိုတော့အမှန်တိုင်းပြောရင်လီဗာပူးအသင်က ဂျိုကိုဘတ်ကိုကျွန်တော်အမြဲပြောလို့မော်တဖက်ကဂျိုမာတင်နဲ့ဒီဘက်ကဗာဂျီဗန်တိုက်တွေကကျွန်တော်ပူတဘိုးကြတယ်ဂျိုကိုဘတ်ကိုကျွန်တော်အရင်တည်းက fancy မဖြစ်ဘူးသူမြန်နာတရောက်ပဲရှိတယ်သူအဲ့လောက်ကြီးခေါင်းမတုံးနိုင်ဘူးသူ့ဘက်ခြမ်းတောက်လျှောက်ပေါက်နေတာနောက်လီဗာပူးဘက်ကအခုဒီ트ရန့်ကလည်းတော်တော်လေးကိုဒီဘွဲမှာတော်တော်ကိုညံ့တယ်။ဘာကြောင့်လဲဆိုတော့ချက်ဂရီလိရှ်ကသူ့ဘက်က down shop ပေါက်တာ every time asmirla က attackin လို့လို့ရှိရင် goal goal လူနီနီတွေကြီးပဲ liverpool မှာมาဆိုလို့ဒီပန်းပန်းဆာလက်ကိုအတွင်းねနောက်ဒီကူโจတာကန်ဆိုးတို့လာလေပါတယ်ဒါမဲ့ยาเกนคล็อกကိုဒီဘယ်လိုပြောမလဲချီๆဇာတစ်ခုရှိတာကဗာလဲဆိုသူသင်ရှုံးရှုံးနိုင်တယ် तू อซอมิลาကို तू appreciate လုပ်တယ်คลับนึงက쇼นတယ်ဟုတ်ดิ तू အမှားကို तू ပြင်ရှင်ဖို့ရှိတယ်ဒါမဲ့ liverpool နေเนကျွန်တော်တို့ទីထားတဲ့တခြားမှာยาเกนคล็อกအသင်းဟာโซโซวาวๆ쇼นတာတကားမှာမတွေ့ခဲ့ဘူး တို့ဒီအိုလီဝီကန်အနေနဲ့လီဗာပူးအသင်းကိုဟက်ထရစ်သွင်းနိုင်နေပြီမီးယားလိမှာဟက်ထရစ်သွင်းရင်းနေတဲ့10ရောက်မြောက်ကစားသမားဖြစ်လာခဲ့တယ်သူတို့ကိုနောက်ဆုံးဟက်ထရစ်သွင်းခဲ့သူက2010ခုနှစ်မှာမန်ချက်စတာယူနိုက်တက်မှာကစားနေတဲ့ဘာဘာတိုကဟက်ထရစ်သွင်းခဲ့တာပါဆနေတာကလာအတွင်းမှာ လီပါပူးဘတ်ကိုဟတ်ထရစ်သွင်းတဲ့ပထမဆုံးကစားမဖြစ်လာတယ်။နောက်ဂျက်ဂရီလစ်ကလည်းခြေစွမ်းအရမ်းပြတယ်။ဘာကြောင့်ယူနိုက်တက်လိုက်ခဲ့လဲဘာကြောင့်ယူနိုက်တက်ခေါ်သွင်းလဲဆိုတော့ဂရီလစ်တော်တော်လေးကောင်းနေပြ။တကယ်ပွဲကြီးတွေမှာတော်တော်လေးကစားနိုင်တဲ့ခြေစွမ်းပြတယ်။ဒါကြောင့်ကျွန်တော်ဂျက်ဂရီလစ်ကိုဈိုက်တာ။နောက်တစ်ခုကပါလဲဆိုတော့လီပါပူးမှာ sloppy အမှားတွေအများကြီးမှားခဲ့တယ်၊ negation လုပ်တယ်။မန်ချက်စတာယူနိုက်တက်ကလည်းခံစစ်မှုတွေအများကြီးမှားခဲ့တယ်လို့လီပါပူးခံစစ်ကလည်း solid ဖြစ်ရဲ့သားနဲ့လီပါပူးကဘာလဲဆိုတော့ loader တက်ပို့ပြီးတော့ system ကိုတိတ်ယုံကြည့်ပြီးတော့အရန်ကို highlight ခစားတဲ့ခါမှာ highlight ကြည့်လိုက်ပြဗာ liverpool က show ပေးမယ်လဲ attack တိုင်းနောက်ရောက်ဖိတယ်တံပြန်တိုက်စစ်ရတဲ့အခါတိုင်းမှာ villa ပို့လိုက်တဲ့ jurnakin ပို့လိုက်တဲ့အလုံးတိုင်းဟာ goal လူနီနီတဲ့ကြီးပဲထေချာပေါ့တွေးနိုင်တဲ့ goal တွေကြီးပဲ asmilla အတွက်ရှင်းနေပြ raws parkley goal ရတယ် grelish နဲ့ goal ရတယ်ပြီးတော့ဘာဒီဘယ်လိုမှဟုတ်ကောဒီ oli weken 3 goal ရတယ်ပြောချင်တာကတော်တော် goal asmilla အနေနဲ့တကယ် goal ไฮเดนเน่နိုင်ခဲ့တာပါ။ Villa အတွက်ဆိုပြီးပြီးခဲ့တဲ့2019ခုနှစ် Liverpool ကကမ္ဘာ့ក្លပ်ချాంပီယံရှစ်တွောက်ပိုင်တဲ့အချိန်တုန်းကလေဒီ Lee Phla မှာသူက Manchester ဒီဘယ်လိုပြောမလဲ ลิเวอร์พูลကို၅ဂိုးပြတ်နေနိုင်တာဆိုတော့ဗီလာအတွက်လီပါပူးကို၂ညအစီတိုင်၅ဂိုးပြတ်နေတယ်။ဟိုဘွဲကတော့ထားပါတော့ကလေးတွေနဲ့ကန်နေပွဲဖြစ်မေး။ဒီဘွဲမှာတော့လုံးဝကိုထိုက်တဲ့တဲ့နိုင်တာပါ။ချန်ပီယံလီပါပူးအနေနဲ့လုံးဝကိုဘယ်လိုပြောမလဲဆိုးဆိုးဝါးဝါးရှုံးကြတာဖြစ်ပြီးသူတို့တပိုင်းတစ်ချောင်းမှာဆိုးဝါးဆိုး။ဒါအပြင်မန်ချက်စတာယူနိုက်တက်နဲ့လီပါပူးဟာကလပ်တင်းတပိုင်းတစ်ချောင်းပရီးမီးယားလိပြိုင်ပွဲကြီးရဲ့တပိုင်းတစ်ချောင်းမှာနှစ်သင်းစလုံးတပြက်တည်းမှာ6-9နဲ့အထက်ပြီးရတဲ့ဂိုး ပြရတဲ့ပွဲဟာဒါပထမဆုံးကြီး history မှာရှိတာပါ။တို့ glow အသေးနေနဲ့ဒီနေပွဲမှာပြင်ဆင်စရာတွေအများကြီးရှိသွားပြီ။တို့နေနဲ့ international ပြိုင်ပွဲမှာတို့ကစားမယ့်တွေအများကြီးလွတ်ရအောင်ပဲ။အခုကြည့်ပြန်ရင် Liverpool နဲ့ Man City ဒီဒီ Aston Villa ကဒီ Aston Villa ဟာ goal pack ကန်သွင်းမှုကစုစုပေါင်းမှာ12ကြီး goal pack ကန်သွင်းတဲ့မှု12ကြီးရတယ်။အဲ့မှာ6ခုငူးရတယ်။ goal pack လွဲချော်တာ4ကြီးပဲရှိတယ်။ပြီးတော့ ဒီတပွဲလုံးတိုက်တန်နေလီဗာပူးကပိုရှင်69ရာခိုင်နှုန်းထိရတယ်ဗီလာက30%ပဲရတယ်အစအစရရမှာကြည့်လို့ရှိရင်လီဗာပူးဆိုရင်သူတို့ရထုံးစွဲနိုင်ခရော့30ကြိမ်တိထောင်နေဒါပေမဲ့သူတို့ထောင်နေခရော့တွေတဲ့အက်စထရမီလာကထောင်နေခရော့တွေကပို့ပြီးဒ ेंजर ဖြစ်နေတယ်။နောက်ပိုင်းမှာလီဗာပူးကဇာမာရစိတ်ရှုပ်သွားတယ်လေဖြစ်ကောင်းဖြစ်နေတယ်။ဆိုတော့စူပါဆန်တေးမှာလုံးဝကိုမတင်သားဆရာ25ကိုထိတွင်းခဲ့ပြီးတော့ပွဲတွေကလုံးဝကိုစိတ်ဝင်စားစရာないအັບဆက်တိဖြစ်ခဲ့တယ်။ယာဂန်ကလော့အတွက်တော့ သူရတိုင်းတိုင်းတခြားမှာလည်းအဆိုဝါဆုံးမှတ်တမ်းတစ်ခုဖြစ်သွားတယ်။ဒါအပြင်အဆမ်မီလာကလည်းလီဗာပူးလိုအသင်းမျိုးကို9-9အတွင်းပါပြီးခဲ့တဲ့ကတန်မစင်ရပူတမှတ်ထိနေတဲ့ကက်ချန်ကင်းတဲ့ဗီလာကချန်ပီယံကို9-2နဲ့နိုင်နေဆိုတော့လုံးဝကိုစဉ်းစားစရာကိုလုံးဝကိုမထင်တဲ့မှတ်တမ်းပါ။ဆိုတော့ယာဂန်ကလိုအတွက်အဆိုဝါဆုံးဂျာနယ်တစ်ခုနဲ့ယှဉ်ဆိုင်ကြရပြီးလီဗာပူးခံစစ်ပိုင်းကိုပြန်လဲတုံးတိုက်ရမယ်အပိုင်း၄ now liverpool ကစားနေတဲ့ hyper line ကိုတေချာပြန်လဲသန်းဆန်းတက်ရတော့မဲ့အပိုင်း၄ရှိလာပြီဒီ system ဟာအငြင်းတမ်းလုံးမဖြစ်နိုင်ဘူးလို့အခုလောကျန်ပန်းမှာ liverpool ဒီရတီมาတဲ့တောက်လျှောက်ဂိုးတွေပေးနေရတာကိုကြည်ရင် liverpool အသင်းရဲ့ခံစစ်ပိုင်းကို klopp အနေနဲ့ပြန်လဲစဉ်းစားသုံးသပ်သင့်ပြီဒီ fabinho ကိုထည့်ပြီးတော့ဂိုးမတ်ကိုထုတ်ပြီးတော့ fabinho ਨੇ အပြောင်းအလဲလုပ်ပေးမယ်လေဒီပုံစံနဲ့ရှိတာကိုကြည့်ကြရင်သူ့ရဲ့ system ကို ကောင်းကောင်းအသုံးချနိုင်တဲ့အသင်းတွေရှိနေပြီးရာဂန်ကလပ်အနေနဲ့ဒီနေ့ယာတီမှာသူအနေနဲ့တော်တော်လေးကိုသတိထားရတော့မယ့်အနေထားကိုချက်ပေးခေါင်းလောင်းတံကိုပေါ်ပြိုင်ဈေးလိုက်တာပါဆိုတော့လီဗာပူးတွက်ဒီကလပ်အသင်းတွက်အဆိုအဝါဆုံးအနေနဲ့တော့တန်ဟော့စပါကို1963ခုနှစ်မှာ9-2နဲ့ရှုံးပြနေတော့ပါနောက်ထပ်တစ်ချိန်9-2နဲ့ဗီလာကိုထပ်ရှုံးခဲ့တာပါဆိုတော့မနစ်ကတမတ်နဲ့တမ်းမတက်တန်းကြံခဲ့တဲ့ဗီလာတွက်ထိုက်တန်တဲ့ခြေစွမ်းနဲ့နိုင်ခဲ့ပြီးတော့အကောင်းဆုံး ပွတ်ဝဲဖြစ်သူတမိုင်းတရှောက်မှာအမြဲတမ်းပြောเสียရမှတ်တမ်းဝင်ပဲပွတ်ဝဲကိုစွန်းဆောင်နေခဲ့ပါဗျဆိုတော့ဒင်းမင်းရဲ့ဂျွန်ထယ်ရီရဲ့အသင်းကထိုက်ထိုက်တန်တန်နဲ့100%ရအောင်ပြေနိုင်ထားပြီးတော့ပရီးမီးယားလိဂ်မှာဒီနေ့ယာတီတက်ကိုအကောင်းဆုံးခြေစွမ်းပြနေပါတယ်။ယာဂန်ကလော့နဲ့လီဗာပူးအသင်းကယောဘာဒီမှာကိတဲ့လေ။ဘယ်နေရာတွေမှာပြင်လည်ရအောင်မလဲ။ဘာတွေပြောင်းလဲပြုလည်မှုလုပ်ရမလဲ။ ဘလိုမျိုးနေနေလီဗာပူးနေနေပြင်ဆင်သင့်လဲဆိုတော့กูပုံရိပ်တည်နေဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီနှစ်စီဇန်กูดีมาပဲซုံးเตเปียဈေးအလုံးกูခြေទွင်เนาะ